အားလုံးပဲမင်္ဂလာပါအကဲကျွန်တော်အင်တာနက်သုံးတဲ့အခါမှာ internet traffic ကို VPN မှာအသုံးပြုသလိုမျိုး privacy နဲ့သုံးနေတယ်တခြား VPN တွေထက်လည်း connection ကောင်းတဲ့ VPN သုံးနေတယ်ဘန်းထားတဲ့ website တွေလည်းဖွင့်ကြည့်လို့ရမယ်ဈေးလည်းမများချင်ဘူးတခြားခင်ရမြင်ရတွေလည်း share ပြီးတော့သုံးမယ်ဆိုလို့ရှိရင်အခုကျွန်တော်ပြောပြမယ် VPN server ကိုအလွယ်တကူဖန်တီးပြီးတော့အသုံးပြုလို့ရတယ်တကယ်တော့အခုပြောပြမယ် technology က VPN နဲ့ 100% တော့မတူဘူးဒါပေမဲ့ VPN လို့ technology တစ်ခုလို့ပြောနိုင်တယ်သူ့ကို Outline VPN လို့ခေါ်တယ် Outline VPN ကို Google ကနေရှာကြည့်လိုက်မယ်Google ကနေရှာလိုက်ရင်ပထမဆုံးတွေ့ရတဲ့ getoutline.org ဆိုတဲ့ website ကနေ VPN အတွက်လိုအပ်တဲ့ software 2မျိုးကို download ချပေးရမယ်ဒီ software တွေကအခမဲ့သုံးလို့ရတဲ့ software တွေဖြစ်တယ်လိုအပ်တဲ့ software 2ခုမှာပထမတစ်ခုက Outline Manager Outline Manager ကိုကွန်ပျူတာမှာ install လုပ်ပေးရမယ် Outline Manager ကိုဒီကနေ download ချနိုင်တယ် Windows, Linux, macOS platform 3မျိုးရှိတယ်ဒီ Outline Manager ဘယ်လိုအလုပ်လုပ်လဲဆိုတော့ VPN server အဖြစ်သုံးမဲ့ cloud ထဲက server နဲ့ချိတ်ပေးတဲ့အလုပ်ကိုလုပ်တယ်ပြီးတော့ server ကိုတခြား device တွေချိတ်ပြီးတော့ VPN အဖြစ်သုံးနိုင်အောင် key တွေထုတ်ပေးတယ်နောက်တစ်ခုက Outline ဒီ Outline က VPN client application ဖြစ်တယ် Outline Manager နဲ့ထုတ်ပေးလိုက်တဲ့ key ကိုဒီ Outline ထဲမှာထည့်ပြီးတော့ VPN server ကိုချိတ်ရမှာဖြစ်တယ်ဒီ Outline ကိုကွန်ပျူတာဒါမှမဟုတ် mobile phone မှာ install လုပ်ပြီးတော့ VPN ကိုအသုံးပြုရမှာဖြစ်တယ်ဒီမှာလည်း platform မျိုးစုံအတွက်ကျွန်တော် download ချလို့ရတယ် Android, Windows, iOS အပြင်ကျွန်တော်တွေ့ရမယ်ဒါမှမဟုတ်ကွန်ပျူတာမှာဆိုလို့ရှိရင်ဒီ Outline Manager နဲ့ Outline Client Application နှစ်ခု install လုပ်ပေးရမှာဖြစ်တယ်ပြီးရင်တော့တခြား device တွေအတွက်ဆိုလို့ရှိရင်တော့ Outline Client Application ကို download ချပြီးတော့ VPN ကိုအသုံးပြုနိုင်မှာဖြစ်တယ် Outline အလုပ်လုပ်ပုံကဘယ်လိုမျိုးလဲဆိုတော့ဥမာကွန်ပျူတာရဲ့ IP address က 1.1.1.1 ဆိုပါစို့ Outline VPN ကိုချိတ်ထားရင်ကွန်ပျူတာကနေ request လုပ်တဲ့အခါမှာ encrypt လုပ်ပြီးတော့ VPN server ကိုသွားတယ်ပြီးတော့မှ VPN server ရဲ့ IP address 3.3.3.3 နဲ့ internet ထဲက service တွေကို request လုပ်တယ် response ပြန်လာရင်လည်း VPN server ကနေ encrypt လုပ်ထားတဲ့ response ပြန်လာတယ် mobile phone တွေမှာလည်းလုပ်ဆောင်မှုအတူတူပဲဖြစ်တယ်ဒါကြောင့်မို့ device တွေနဲ့ VPN server ကြားမှာ Outline က Encryption protocol သုံးထားလို့ကြားထဲမှာအချက်လက်တွေကိုဘယ်သူမှဖမ်းယူကြည့်ရှုလို့ရမှာမဟုတ်ဘူး။ဒါကြောင့်ဒီ Outline VPN project က Shadowsocks ဆိုတဲ့ project ကနေအခြေပြုပြီးတော့ဖြစ်ပေါ်လာတာဖြစ်တယ်။ဒါ Shadowsocks project website နောက်ပြီး Outline project က open source ဖြစ်လို့သူနဲ့ပတ်သက်တဲ့ source code တွေကို GitHub ထဲမှာအခုလိုကြည့်လို့ရတယ်။အဲ့မှာနောက်ထပ်ဒီ project ရဲ့ထူးခြားချက်တစ်ခုကဘာလဲဆိုတော့ဒီ Outline project ကို Google ရဲ့အစိတ်ပိုင်းတစ်ခုဖြစ်တဲ့ Jigsaw ဆိုတဲ့ team ကနေဖန်တီးထားတာဖြစ်တယ်။ Jigsaw website ကိုကျွန်တော်ဝင်ကြည့်မယ်ဆိုရင်အခုလို Google ရဲ့အစိတ်ပိုင်းတစ်ခုဖြစ်တယ်လို့ကျွန်တော်ပြောထားတာတွေ့ရမယ်။ဒါတော့ Outline project နဲ့ပတ်သက်တဲ့ရာဇဝင်အကြမ်းမြင်ပေါ့နော်။ Okay ဒါဆိုရင် Outline ကိုကျွန်တော်တို့ဘယ်လိုအသုံးပြုရမလဲဆိုတာကြည့်အောင်။အရင်ဆုံးခုနကကျွန်တော်ပြောတဲ့ Outline Manager နဲ့ Outline ကို download ချပြီးတော့ကွန်ပျူတာမှာ install လုပ်ရမယ်။အခုကျွန်တော်ကွန်ပျူတာမှာတော့ install လုပ်ပြီးသားဖြစ်တယ်။အရင်ဆုံး Outline Manager ကနေ server ကို setup လုပ်ရမယ်။ဒါကြောင့်လို့ Outline Manager ထဲဝင်လိုက်မယ်။ Outline Manager ထဲမှာအဓိကလုပ်ပေးရမှာက cloud server တစ်ခုနဲ့ချိတ်တဲ့အလုပ်ကိုလုပ်ပေးရမှာဖြစ်တယ်။ဒီမှာချိတ်နိုင်တဲ့ cloud service တွေကိုကျွန်တော်တွေ့ရမယ်။ Digital Ocean, Google Cloud, Amazon Lightsail ပြီးတော့တခြားcloud service တချို့နဲ့လည်းချိတ်ဆက်လို့ရတာကိုကျွန်တော်တွေ့ရမယ်။ဥပမာ Google Cloud နဲ့ချိတ်မယ်ဆိုလို့ရှိရင်ဘယ်လိုတွေချိတ်ဆက်ရတယ်လဲဆိုတာကိုအခုလိုမျိုးကျွန်တော်ပြောပြထားတယ်။အသုံးပြုရမယ့် command တွေလည်းသူပေးထားတယ်အရန်လွယ်တယ်ပေါ့နော်။ Okay Amazon Lightsail နဲ့ချိတ်မယ်ဆိုရင်လည်းအခုလိုဘယ်လိုချိတ်ဆက်လို့ရတယ်ဆိုတာပြောပြထားတယ်တခြား cloud service တွေနဲ့ချိတ်မယ်ဆိုရင်လည်းအခုလိုကျွန်တော်တွေ့ရမယ်အဲ့မှာအလွယ်ဆုံးကတော့ Digital Ocean Cloud Service နဲ့ချိတ်ပြီးတော့ VPN server setup လုပ်တာအလွယ်ဆုံးပဲဒါမှမဟုတ် Digital Ocean နဲ့ချိတ်ပြီးတော့ VPN server တစ်ခု setup လုပ်ပုံကိုပြောပြမှာဖြစ်တယ်အရင်ဆုံးကျွန်တော် Digital Ocean မှာ register လုပ်ထားရမယ် Digital Ocean ဆိုတာ cloud service တွေပေးတဲ့အဖွဲ့အစည်းတစ်ခုဖြစ်တယ် Amazon AWS တို့ Microsoft Azure တို့လိုမျိုးဒါပေမဲ့ Digital Ocean ကတော့ဈေးသက်သာတယ်ပြီးတော့ company အသေးတွေအတွက်မရှိမဖြစ်လိုအပ်တဲ့ service တွေကိုအဓိကပေးတဲ့ cloud service company တစ်ခုဖြစ်တယ်နောက်ပြီး Amazon Lightsail ဆိုတာလည်း AWS ရဲ့ service အခွဲတစ်ခုဖြစ်တယ်Digital Ocean နဲ့ Amazon Lightsail ကပုံစံတူ cloud service တွေဖြစ်တယ်အခု outline ကိုကျွန်တော် Digital Ocean နဲ့က cloud server တစ်ခုနဲ့နမူနာလုပ်ပြမှာဖြစ်လို့ကျွန်တော်ရဲ့ Digital Ocean account တွေကိုဝင်လိုက်မယ်
ခုနကျွန်တော်ပြောခဲ့သလိုပဲ Digital Ocean account မရှိသေးရင် register လုပ်ဖို့လိုတယ် register လုပ်ဖို့ဆိုလို့ရှိရင် PayPal ဒါမှမဟုတ် credit card နဲ့မှ register လုပ်လို့ရမှာဖြစ်တယ်အခုကျွန်တော် account ရှိပြီးသားဆိုတော့ outline ကနေ setup လုပ်မယ်ဆိုရင် Digital Ocean မှာ setup ကိုနှိပ်လိုက်အောင်ပဲဖြစ်တယ်အဲ့တော့ setup နှိပ်လိုက်ရင် Digital Ocean website ကို redirect လုပ်သွားမယ်ပြီးရင် Digital Ocean ကို login လုပ်ရမယ်ကျွန်တော် Google account နဲ့ချိန်ထားလို့ Google ကနေအခုလို့ authentication လုပ်ပေးပြီးတော့ login လုပ်လိုက်တယ် login လုပ်ပြီးတော့ရင် Digital Ocean ကနေ Outline Manager ကိုခွင့်ပြုမှာလားလို့အခုလိုမျိုးလာမေးမယ်ဒါမှမဟုတ်ကျွန်တော် authorize application ကိုလုပ်လိုက်မယ်ဒါဆိုရင် authorize လုပ်ပြီးသွားပြီ authorize လုပ်ပြီးသွားပြီဆိုရင် Outline Manager ကနေ Digital Ocean Cloud ထဲက Cloud Server တွေကိုလှမ်းပြီးတော့ setup လုပ်လို့ရတော့မှာဖြစ်တယ်ဒါမှမဟုတ် Outline Manager ဘက်ကိုကျွန်တော်တွားကြည့်မယ်ဆိုရင် Digital Ocean Server တွေရှိတဲ့နိုင်ငံတွေကိုအခုလိုကျွန်တော်တွေ့ရမှာဖြစ်တယ်အကဲ Digital Ocean ကိုပြန်ဖြုတ်ချင် disconnect နဲ့ပြန်ဖြုတ်လို့ရတယ် Okay အခုကျွန်တော်ဒီ Digital Ocean က server တွေရှိတဲ့နိုင်ငံတစ်နိုင်ငံမှာ cloud server တစ်ခု setup လုပ်လိုက်မယ် setup လုပ်ပြီးတော့ဆိုရင်တော့အဲ့ဒီ cloud server က VPN server တစ်ခုအနေနဲ့အသုံးပြုလို့ရတော့မှာဖြစ်တယ်အဲ့တော့အခုကျွန်တော်တို့ Amsterdam က server ထဲမှာ VPN အတွက် server setup လုပ်လိုက်မယ် Okay ဒါဆိုရင် server setup လုပ်နေပြီဒီမှာခဏတော့ကျွန်တော်စောင့်ပေးရမယ်ဒါကတော့ setup လုပ်နေတဲ့ server နာမည်နောက်ပိုင်းပြောင်းချင်တယ်ဆိုရင်ပြောင်းလို့ရတယ် Okay VPN server setup လုပ်ပြီးသွားပြီအခုတွေ့ရတာတွေက server setup လုပ်ထားတဲ့ server နဲ့သက်ဆိုင်တာတွေဖြစ်တယ်နောက်တစ်ဒီဘက်မှာတွေ့ရတာ setting server နဲ့သက်ဆိုင်တဲ့ information တွေဖြစ်တယ်လိုအပ်တာတွေပြင်လို့ရတယ်ဒီ server Digital Ocean server ဖြစ်လို့အသုံးပြုကတစ်လကို US $$5ပေးရမှာဖြစ်တယ်ဒီ access key ကတော့တခြား device တွေအတွက် VPN ကိုချိတ်ဖို့ key ထုတ်ပေးတဲ့နေရာအဲ့ Digital Ocean ဘက်မှာဘာတွေ setup လုပ်ခဲ့လဲဆိုတာကျွန်တော်ကြည့်ကြည့်လိုက်မယ်ဒါတော့ Digital Ocean ဘက်မှာ setup လုပ်ထားတဲ့ server နာမည်ဒီ server ကို Outline Manager ကနေလမ်းချိတ်ပေးတာဖြစ်တယ်ဒီမှာလဲ server နဲ့သက်ဆိုင်တာတွေကျွန်တော်ကြည့်လို့ရတယ်ဒါ server နဲ့သက်ဆိုင်တဲ့ setting တွေ configuration တွေဖြစ်တယ်လိုအပ်တာတွေဒီမှာသတ်မှတ်လို့ရတယ်အကယ် server ကို upgrade လုပ်ချင်တယ်ဆိုရင်လုပ်လို့ရတယ်လစဉ်ကြီးကတော့နည်းနည်းပို့ပြီးတော့ကုန်ကြမယ်ပေါ့နော် networking နဲ့သက်ဆိုင်တာတွေ configure လုပ်လို့ရတယ်စပြင်ဒါကတော့ Digital Ocean မှာ server နဲ့သက်ဆိုင်တာတွေအသေးစိတ်ပြင်ဆင်သတ်မှတ်နိုင်တဲ့နေရာဖြစ်တယ် Outline Manager ဘက်ကိုပြန်သွားကြည့်လိုက်မယ်ဒီ Outline Manager မှာ VPN အသုံးပြုမယ်ဆိုရင်အဓိက access key ဖြစ်တယ်ဒီ key ကို device တွေကအသုံးပြုအောင်ဖြစ်တယ်အရင်ဆုံးကွန်ပျူတာကို VPN server နဲ့ချိတ်လိုက်မယ်ဒါတော့ဒီမှာတွေ့ရတဲ့ icon လေးကိုကျွန်တော်နှိပ်လိုက်တယ်ဆိုရင်ရွေးစရာနှစ်ခုတွေ့ရမယ်အခုကတော့ဒီကွန်ပျူတာကို VPN ချိတ်လိုက်မယ်ဒါကြောင့် connect this device ဒီမှာတွေ့ရတဲ့ access နဲ့စတာ key ဖြစ်တယ်ဒီ key ကို copy လုပ်လိုက်မယ်ပြီး outline ကို install လုပ်မှာလားဒါမှမဟုတ်ရင်လုပ်ပြီးသားလားဆိုပြီးတော့ရွေးစရာနှစ်ခုတွေ့ရမယ်အခုကျွန်တော်ကွန်ပျူတာမှာ install လုပ်ပြီးသားမလို့ add server ကိုရွေးပေးရတာဖြစ်တယ်ဒါတော့ outline ကပြောတဲ့ privacy နဲ့ပတ်သက်တာဖြစ်တယ် Okay ဒါဆိုရင်ခုနက copy ကူးခဲ့တဲ့ key ကဒီမှာတစ်ခါတည်းထည့်ထားပြီးသားကိုကျွန်တော်တွေ့ရဒါကြောင့် add server ကိုနှိပ်ပြီးတော့ VPN server ကိုကွန်ပျူတာမှာသုံးဖို့ outline ထဲမှာထည့်လိုက်မယ်ဒါဆိုရင် VPN အသုံးပြုဖို့အဆင်သင့်ဖြစ်နေပြီ VPN server ကိုချိန်မယ်ဆိုရင် connect ဒါဆိုရင်ကွန်ပျူတာက VPN အသုံးပြုလို့ရပြီဖြစ်တယ်အကယ် VPN ကိုပြန်ဖြုတ်ချင် disconnect ဒီနေရာမှာ traffic မှာအသုံးပြုတဲ့ data usage ကိုလာပြမှာဖြစ်တယ်အကယ် device တစ်ခုအတွက် key အသစ်တစ်ခုကိုကျွန်တော်တို့ဖန်တီးချင်တယ်ဆိုပါစို့ဒါဆိုရင်အခုလိုကျွန်တော်ဖန်တီးလို့ရတယ်ဒီမှာပေးချင်တဲ့ key ရဲ့နာမည်ဥပမာဆိုရင် iPhone key လို့ပေးလိုက်မယ်ဒီ key ကို iPhone မှာ VPN အသုံးပြုဖို့ဖန်တီးလိုက်တာဖြစ်တယ်ပြီးဒီ key ကို iPhone မှာသုံးဖို့ share ပေးရမယ်ဒါဆိုရင်ဒီနေရာကို click နှိပ်လိုက်တယ်ဆိုရင် message နဲ့ key ကိုတွေ့ရမယ်ဒါကို copy ကူးပြီးတော့ share ချင်တဲ့ဖုန်းကို messenger ဒါမှမဟုတ် email ကနေပို့ပေးရမှာဖြစ်တယ်ဥပမာဒီ message ကို copy လုပ်လိုက်မယ်ပြီးရင် iPhone ကိုပို့လိုက်တယ်ဆိုပါစို့ဒါဆိုရင်ကျွန်တော် iPhone မှာအရင်ဆုံး iPhone မှာ outline download ချပြီးတော့ install လုပ်လိုက်မယ် Android မှာလည်းလုပ်ဆောင်မှုအတူတူပဲဖြစ်တယ် Android Play Store ကနေ outline app ကိုရှာပြီးတော့ download ချလို့ရတယ်
install လုပ်ပြီးတော့ဆိုလို့ရှိရင်တော့ Outline app ထဲဝင်လိုက်ရင်အခုလိုကျွန်တော်တွေ့ရမယ်ဒီမှာ key ထည့်ပေးရမယ်ခုနကကွန်ပျူတာပို့လိုက်တဲ့ Outline Manager message ကိုကျွန်တော်ဖွင့်ကြည့်လိုက်မယ်ဒီ message မှာ VPN သုံးဖို့ဒီ link ကိုနှိပ်လဲရတယ်ဒါမှမဟုတ်ရင် key ကိုတစ်ခါတည်း copy ကူးပြီးတော့ Outline နဲ့ထည့်ပြီးသုံးလဲရတယ်အကယ်ဒီ link ကိုနှိပ်လိုက်တယ်ဆိုလို့ကျွန်တော် browser ကိုရောက်သွားမယ်ပြီးရင်ကျွန်တော်အခုလိုတွေ့ရမယ် connect this device ကိုနှိပ်လိုက်ရင် key တွေ့ရမယ် key ကို copy ကူးလိုက်မယ်ပြီးတော့ Outline install လုပ်ပြီးသားမလို့ add server ကိုနှိပ်လိုက်မယ် Outline app ဖွင့်လိုက်မယ်ဒါဆိုရင် copy ကူးထားတဲ့ key ကိုအခုလိုတစ်ခါတည်းထည့်ထားပြီးသားကိုကျွန်တော်တွေ့ရမယ် add server ကိုနှိပ်ပြီးတော့ VPN server ကို Outline နဲ့ထည့်လိုက်မယ် Okay ဒါဆိုရင် iPhone မှာ VPN သုံးလို့ရပြီခုနကကွန်ပျူတာမှာလိုပဲ connect နှိပ်ပြီးတော့ VPN ကိုသုံးလို့ရပြီဖြစ်တယ်ပြန်ပိတ်ချင် disconnect အကယ်ဒီ VPN server ကို Outline ကနေဖြုတ်ပြချင်တယ်ဆိုရင် forget နာမည်ပြောင်းချင်တယ်ဆိုရင် rename ပေါ့နော်ဥပမာAmsterdam VPN server လို့ပြောင်းလိုက်မယ်အဲ့မှာ Outline Manager မှာလည်း key ကိုနာမည်ပြောင်းလို့ရတယ်ဒါမှမဟုတ်ဒီ VPN server မသုံးချင်တော့ဘူးဆိုရင် destroy server နဲ့ဖြတ်လို့ရတယ်အကယ်ဖြတ်လိုက်တယ်ဆိုရင်တော့ Digital Ocean မှာလည်း server ပြတ်သွားမှာဖြစ်တယ်အကယ်နောက်ထပ် VPN server တွေထပ်ထည့်ချင်တယ်ဆိုရင် add server ကနေထပ်ထည့်လို့ရတယ်ထပ်ထည့်လိုက်ရင်တော့ Digital Ocean မှာလည်းနောက်ထပ် droplet တစ်ခုပေါ်လာမှာဖြစ်တယ်ပြီးရင် Outline Manager မှာနောက်ထပ် server setting တစ်ခုပေါ်လာမယ်ပြီးတော့ထပ်ထည့်လိုက်တဲ့ server အတွက်အသုံးပြုက$5ထပ်ပေးရမှာဖြစ်တယ်ဒါတော့ Outline ကိုအသုံးပြုပြီးတော့ VPN server တစ်ခုအလွယ်တကူဖန်တီးတာပဲဖြစ်တယ်အားလုံးကိုကျေးဇူးတင်ပါတယ်